ਮਰਵਾ ਨੌ ਜੂ ਮਿਓ ਮਾ ਖਮਿਆ ਬਲੌ ਛੀ ਮਾ ਲੈ ਟਿੱਡੇ ਲੇ ਟਿੱਡੇ ਨਾ ਐ ਮਾ ਡੋਂ ਡੈ ਉਹਦਾ ਭਾਈ ਨੇ ਤੇ ਮਰੋ ਨੌ ਜੂ ਮਿਓ ਮਾ ਬਲੌ ਛੀ ਮਾ ਲੈ ਉਹਦਾ ਭਾਈ ਸੋ ਪੋਏ ਲੋ ਬੀ ਨੋ ਮੈਂ ਉਹ ਆਚੀ ਜੀ ਵੀ ਜੀ ਜੀ ਨੋ ਮੈਂ ਛੀ ਬੋ ਦੀ ਜਨਾ ਮੈਂ ਫੌ ਸੋ ਨੈਨ ਆ ਅਗੂ ਰੋ ਟੋ ਨੈਨ ਨੇ ਜੇਦੂ ਪਿਉ ਵੀ ਵੀਡੀਓ ਜੀ ਦੇ ਲੂ ਨੇ ਨਖੌਂ ਪੈ ਵੀ ਜੀ ਬੀ ਬੋ ਮਿੱਤਾ ਯੱਕ ਖੰ ਮਾਰੇ မြေပြင်ကတော့တက်မတော်ကတော့တောက်လျှောက်စစ်သူကြီးတွေစစ်သူရဲကောင်းလေးပေါ့နော်တောက်လျှောက်တိုက်ခိုက်ချိန်မုံလေးရရှိတဲ့တပုံလေးကိုအဲ့တော့ဘလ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 စစ်သူကြီးတွေစစ်သူရဲကောင်းရုပ်တွေကြီးတော့နှပြားမတန်ဘူးအာလွမ်းမသက်တိရှိလားဆိုတော့အချောက်တက်တနက်ကင်နာလို့သာနည်းနည်းလူဘာဝရဲနေတာတနက်များမရှိဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာအခုကျွန်တော်တင်ပြပေးမယ့်ဗီဒီယိုလေးကတော့ဒီတော်လိုင်းတက်ဖွဲ့ကြီးရေပေါ့နော်ဒီတိုက်စစ် viewer ကိုအော့ချနေတာအော့နေတယ်တော့တော်တော်လေးကိုလေးစားနေတယ်ဒီကြော်ဆိုးရဲ့ဗီဒီယိုဖိုင်ရဲ့နောက်မှာဒီဇော်ဘွင်းကိုပေါ့နော်ဒက်ဖိုက်ထားတယ်ပေါ့နော်အခုပြင်ဦးလင်ကိုရောက်လာပြီပေါ့နော်စစ်ကအဲ့တော့ပြင်ဦးလင်နဲ့အာကျင်နေတဲ့ဇော်ဘွင်းကိုဒက်ဖိုက်ထားတယ်ဆရာလူမြေကျော်ရဲ့ဗီဒီယိုဖိုင်ကိုကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးပေါ့နော်တော်လိုင်းတက်ဖွဲ့ကြီးတိုက်ခိုက်ဆွမ်းရည်နဲ့ viewer တွေကိုကြော်ဆိုးကဘယ်လိုမျိုးချီးကျူးနေလဲအော့နေလဲဆိုတော့တစ်ချက်တော့ကြည့်လာနော်လာရှုပ်ပေါ့အဲလာရှုပ်မြို့အနီးမှာဒီတိုက်ပွဲတွေဒီကနေ့ဖြစ်တယ်ဗောလေဒီကနေ့ဖြစ်တယ်ဖြစ်တဲ့နေရာကလာရှုပ်နဲ့ဒီလာရှုပ်နဲ့တိန်းဒီလမ်းမပြောင်းလမ်းမကြီးပေါ့အဲ့တော့ပြည်တော်လမ်းမကြီးဒီမှာရှိတဲ့နန်ဟူးရွာအဲ့တော့နန်ဟူးရွာရဲ့အနီးပေါ့တနည်းအားဖြင့်ကျွန်တော်ဟုတ်ပိတ်အဲ့တော့ဟုတ်ပိတ်နေရာဗောလေအဲ့နေရာမှာကျွန်တော်တို့ဒီတိုက်ပွဲတွေဖြစ်တယ်ကျွန်တော်သိရတဲ့လောက်ကတော့ဒီ TNL နဲ့သူ့ရဲ့မဟာမိတ် MMD ရဲ့ပါဝင်သူ့ရဲ့မဟာမိတ်တနက်ကင်ဖွဲ့စုသွေးကြောက်ဖွဲ့တဲ့သူတို့လာရှုပ်မြို့ကိုတို့ဒီလှုပ်ရှားဖို့ကြိုးစားတာဗောလေကြိုးစားတဲ့အခါမှာဒီတစ်ဖက်ကလည်းဒီဘက်ကလည်းအဲ့မှာရှိတဲ့ကင်းမုံတွေနဲ့ဗောလေကင်းမုံတွေနဲ့ဒါပြစ်ခတ်လိုက်တယ်ဗောပြီးတော့ရင်ဒီဘက်ကတက်ကနေလက်နက်ကြီးနဲ့ကျွန်တော်တို့အလုံး9လုံးလောက်6လုံး9လုံးလောက်လက်နက်ကြီးနဲ့ပြစ်တယ်လို့သိရတယ်ဒါတော့ကျွန်တော်တို့ဒီလာရှုမြို့ရဲ့အခြေအနေဗောလာရှုမြို့မှာလည်းဒါဆပြီးကြီးရတော့ဆပေါ့ဗောဗျာဆပါတော့ဘာထူးမှညီညီနားလို့ဗျာအပြင်းပြေကျွန်တော်တို့အပြင်းပြေကျော်လေးပါဆိုင်နဲ့တိမ့်ပြီးပါတက်သိမ့်လိုက်ဗောဗျာဒါပဲရှိရတယ်တက်သိမ်းလိုက်ပါကျွန်တော်ဘာကြောင့်ချိုးဆိုးကတော့ဗဇက်ပေါက်တော့ तू ပြောလိုက်ရင်အဲ့ဒီမြို့တွေကြာကူသိမ်းနေတီတော့မှ तू ပြောနေဆိုတော့လာပါမှာချိုးဆိုးရေးမကြောက်ပါနဲ့ဟုတ်လို့ဆိုတော့ဒီပြည်သူလူထုလဲပြည်သူလူထုလဲကျွန်တော်တို့ဟိုလာအတန်ကြီးကြီးဟစ်နိုင်တာပေါ့ပြည်သူလဲအတန်ကြီးကြီးဟစ်နိုင်တယ်တက်မလို့ချစ်တဲ့သူတွေနိုင်ငံဝန်ထမ်းတွေအတန်ကြီးကြီးဟစ်နိုင်တာပေါ့အဲ့အတန်ကြီးကြီးဟစ်ဖို့ဆိုတော့ဒီတက်မလို့အနေနဲ့လဲဒါလုံးပြမှာရမှာပေါ့နော်တက်မလို့အနေနဲ့လုံးပြမှာရမှာဘာကြောင့်ဆိုလုံးပြလဲလုံးပြသိမ့်ပြီပေါ့ဗျာနော်လုံးပြလုံးလဲလုံးပြသိမ့်ဟိုကျွန်တော်လဲဒီအတန်ကြီးကြီးဟစ်ချင်တယ်ဒီလိုကာလာတွေမှာကျွန်တော်လည်းအတန်ကြီးကြီးဟစ်ကျင်တာ။အဲ့လိုအခြေအနေရှိတယ်။ပြီးသွားတော့အတန်မကျင်နိုင်ဘူးပေါ့နော်။ကြောင်မဲမှာတော့ကြောင်မဲမှာတော့ဒီကလေးမုန်းလပိုင်းမှာတိုက်ပွဲတော်ဖြစ်နိုင်တယ်။ဟိုဒီတက်ရဲ့ဒီခြံစူးပေါ့ခြံစူးရဲ့မီတာ100ကျော်200လောက်ထိနဲ့100ကျော်နဲ့150ကျော်ပေါ့လေ။အဲ့ဒီလောက်ထိဒီ TNL ဖွဲ့တွေက TNL နဲ့ဒီ Manly PDF ဖွဲ့တွေကအဲ့ဒီလောက်ထိခြေကုန်းညီမှန်ခဲ့တယ်လို့ပြရတယ်။သို့တော်လည်းပဲကျွန်တော်အဲ့ဒီအချိန်မှာဒီတက်မပါနေပြီးတော့ဒီဟန်အင်းဒီစီးနဲ့ပြက်ခတ်ရှင်းလင်းလိုက်တယ်လို့ပြရပါတယ်။အဲ့တော့ဒီရိုင်းရည်တစည်းကနည်းတော့ဗျာရိုင်းရည်3စည်းလောက်ဆိုတော့ဒီအကြပ်ဖတ်တပိုင်းတော်တော်သေးပါဗျာတော်တော်သေးပါရိုင်းရည်တစည်းဆိုတော့ဘာဖြစ်ကြောလွတ်တဲ့လူတော့ရှိပါဘောဗျာရိုင်းရည်3စည်းလောက်နဲ့ကျွန်တော်တို့ပတ်ပြီးရှင်းလိုက်မယ်ဆိုတော့ဒါတော်တော်လေးသေးပါဘောဗျာတော်တော်လေးသေးပါဒါတော့ကျွန်တော်စိတ်ကူးရင်လာလေးပြင်ပြပါဘောဗျာဒါတကယ်လာပြည့်သွားတစည်းလို့တော့ကျွန်တော်သိရတယ်စိတ်ကူးရင်လားစိတ်ကူးရင်မရပါဘူးစိတ်ကူးရင်ခွင့်ရှိပါတယ်ဒါကလည်းဒီစားတဲ့ဖြစ်လာမှာတော့မဟုတ်ဘူးသရိုးထန်တယ်ကျွန်တော်အတီးပြူးချက်ရအောင်ဗျာအဲ့တော့ဒီရန်သူကဗျာရန်သူကဒီနေရာကြီးမှာရှိနေတာတိနေတာဗျာကျွန်တော်တို့ကဘာလို့ချာနေတော့ဗျာလင်းသုံးကြီးလေးကြီးပစ်ရှင်းလိုက်ဗျာဒါပဲရှိတာဗျာသုံးကြီးလေးကြီးပစ်ရှင်းလိုက်ဗျာဒါဆိုတော့ရန်သူလည်းကျွန်တော်ဟန့်သွားပါဗျာဟိုဘယ်လိုပဲဖြစ်တစည်းဆိုရင်တော့တို့တို့ကချန့်ရှိတာဗျာနှစ်စီးသုံးစီးလို့ဆိုရင်တော့တို့တို့ကချန့်မရှိတော့အဲ့တော့ဟိုပြက်ပြက်သားသားလုပ်ပေးစေချင်တယ်နောက်တစ်ခုကဒီကြောင်မဲကိုထပ်ပြီးတော့တို့ဒါအင်အားလုံးနဲ့ထပ်ပြီးတော့တက်တယ်အင်အားလုံးနဲ့ထပ်ပြီးတက်တယ်ပြီးရင်ကျွန်တော်ကြောင်မဲအခြေအနေမှာကျွန်တော်တို့ဒီအကြပ်ဖတ်သမားတွေ drone ကိုသူရဲ့ဒီစီးရေး viewer ကပထမ drone နဲ့တိုက်တယ်အဲ drone နဲ့ဒီ viewer တွေအန်အောင်းနေပါတယ်တမရော်ရဲ့ဒီလှုပ်ရှားရဲ့နေရာတော့ drone နဲ့တိုက်တယ် drone နဲ့တိုက်ပြီးရင်ပြီးရင်သူဆက်လက်နဲ့တရုတ်ဆက်လက်နဲ့ခတ်ဝေးဝေးရနေပြီးတော့၃လေးလက်ဆိုပြာပြီးကုတ်လိုက်တာအဲ့တော့ဒီမှာမြေပြင်မှာရှိနေတဲ့ဒီတပ်မော်သားတွေကအပေါ်ကလည်းကျွန်တော်တို့ drone နဲ့ drone ရဲ့ဘုံးသီးကိုကြောက်ရတယ်ပြီးရင်ကျွန်တော်တစ်ဖက်မှာလည်းဒီဆက်လက်နဲ့ကုတ်တယ်ချင်းရလို့နော်ဆက်လက်နဲ့အပေါ်ကနေထောက်ပြီးပြစ်တယ်ပြစ်တဲ့ခါမှာဒီရန်သူကတက်လာတယ်အောင်မြင်တော့မြင်တယ်ဒါပေမဲ့ပြန်ပြစ်ချင်မရအောင်အဲ့တော့အဲ့ဒီလိုအခြေအနေတွေရှိလို့ပြရတယ်အဲ့တော့သူတို့ရဲ့ဒီကအာယူတာကဒီဆက်လက်နဲ့အာယူတယ်ပြီးရင်ကျွန်တော် drone နဲ့ဘုံကျဲတော့ဗျာအဲ့တော့ drone ကတော့ကျွန်တော်တို့ဒီသူတို့ရဲ့ drone က81ဘုံကြီးပေါ့81ဘုံကြီး၄လုံးလောက်ပြီးပယ်လို့ရတယ်ပြရတယ်အဲ့တော့81ဘုံကြီးတစ်လုံးရဲ့ပေါက်ကွဲရတော့ပြီးတဲ့တိုင်ပါဗျာအဲ့တော့အဲ့လိုအခြေအနေရှိပါတယ်ကျွန်တော်တို့ဒါ
ဒီ drone ကိုလည်းကျွန်တော်တို့တန်ပြန်မှုလို့တာပေါ့လေလက်ရှိလို့တာ drone ကိုကျွန်တော်တန်ပြန်မှုလို့ရတယ်နောက်တဲ့နေရာကျတော့ကဲဒါကတော့ဒီကြော်ဆိုးရောပေါ့နော်ဒီ new view ဟာတော်တော်လေးကိုကြောက်နေပေါ့နော်နေသားလေးတွေ့ရတယ်ပေါ့နော်ဒီမှာ select နဲ့ကုတ်ကုတ်တဲ့အချိန်မှာခေါင်းတော်ဖော်လို့မရတဲ့အချိန်မှာပေါ်ကနေ drone ဘောကရှာတော့သူတို့ဘာမှလုပ်လို့မရတဲ့အခြေအနေမှာရှိပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါတော့ဒီဇော်ဘိုးဟင်းကိုဖိတ်ထားတဲ့ဆရာလေးမျိုးကြော်ပြီးတော့ချက်ကြည့်လောက်နော်ဘင်းဝင်းမြေပြင်ရတော့တက်မတော်ကတော့တောက်လျှောက်စစ်သူကြီးတွေစစ်သူရဲကောင်းလေးပေါ့နော်တောက်လျှောက်တိုက်ခိုက်ချိန်မုံလေးရရှိတယ်တပုံလေးကိုအဲ့တော့ဘလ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 စစ်သူကြီးတွေစစ်သူရဲကောင်းကျုပ်တွေကြီးတော့နှပြားမတန်ဘူးဟာလွမ်းမမင်္ဂလာပါအဲ့ဒါကရီဗျူး channel မှာကြိုဆိုပါတယ်လူမြတ်ကျော်နဲ့အတူကြည့်တော့သတင်းစကားအလုံးစိတ်ဝင်တစားပြင်ဦးလွင်မှာခွေးပုံသွေးပြတ်နေတဲ့ပြင်ဦးလွင်မှာခွေးပုံပုံနေခွေးတော်ဝတ်ဝင်ပုံနေရတဲ့ဇော်ဖုံးရင်းရဲ့လေကြီးလေကျယ်စကားသံပြင်ဦးလွင်မိုးဟုတ်အခြေအနေနောက်ဆုံးမြေပြင်ဗီဒီယိုကလစ်တွေကိုအတူကြည့်ကြမှာဖြစ်ပါတယ်ရခိုင်ကတော့တန်တွဲမှာတလမန်းချမ်းစော်နေတယ်ပြုတ်AA MNDA TNLA MAN PDF အစရှိတဲ့ပူပေါင်းတက်တွေရဲ့တိုက်စွမ်းရင်တဲ့ view ဟာတော့အမခန်းစရာပါဗျချေချေဝဝေးစိုးရိမ်စရာမရှိပါဘူးဒါပေမဲ့ပေါ့ဖော်ရိုးရဲ့ကစားကွက်ဖြစ်မသွားဘူးပဲနော်နောက်တစ်ချက်ကဒီနေ့ဆိုရင်လာရှို12မိုင်အကွာအထိ MNDA တက်တယ်တိုက်ခိုက်မှုစတင်လိုက်ပြင်ဦးလွင်မှာတမျိုးလုံးတုံလုံးခြောက်ချပြီးမင်းတို့ဒေါ်စိန်အကြောင်းကိုငါတို့ PDF လူပြိုဆောင်လုပ်မယ်လို့ကျွန်တော်ပြောထားခဲ့ပါနောက်တစ်ခုကမိုးကုတ်မှာဒီကနေ့အရက်သားနေအိမ်နေတဲ့အထိလေမြန်နဲ့ဘုံချဘုံတွေကျဲချမြို့ဖြတ်နေတဲ့ဖက်စစ်တဲ့ရုံမာမှုတွေကြားသိရပါကဲအဲ့တော့ကြတဲ့တော့ဗီဒီယိုကလစ်တွေမြေပြင်ဓာတ်ရိုက်အခြေအနေတွေကိုကျွန်တော်တင်ဆက်ပေးမှာဖြစ်တဲ့အတွက် Welcome to the Lumia Job ကြည့်လိုက်ရအောင်အရှိုးလို့ကြည့်ရတာလေဒါကတော့29ရက်နေ့မှာဘယ်နေ့ရနော်အရှိုးဘူးစဲလမ်းမှာဖြစ်ပါဘူးပြောင်းနေပြောင်းဘူးဆိုရင်ရမခါရီကတော့ပိုတဲ့ကိုပေါက်တော့ပြောင်းကြည့်တာပြေးလားကြော့အရောပြောင်းသုံးပေါ်ခြစ်တက်လာတဲ့ဗီဒီယိုကလစ်အတိုလေးကိုလမ်းနဲ့ဒေတာကန်တယောက်ကရိုက်ထားတာကိုကျွန်တော်အမှတ်မတင်ရရှိလိုက်တာအခုတော့မိုးကုတ်ကညီငယ်လေးတယောက်ငါတို့အနာကက်မျိုးဆက်ငါတို့လူငယ်တွေဘုံခိုချင်းထဲမှာမျောလင်းချက်မဲ့နေတယ်ဆိုတော့တယုတ်တကန်ကိုပြတဲ့ဗီဒီယိုကလစ်လေးတစ်ချက်မူးဆိုတော့ကျွန်တော်တို့ဘာမှနေတာလဲဆိုတော့ကျွန်တော်တို့ကအခုကျွန်တော်တို့လှုပ်ထားတဲ့ဘုံခိုချင်းမှာနေတာပါကျွန်တော်တို့ဒီမှာပဲအိတာပါခဏပြပေးမယ်နော်ကျွန်တော်တို့ကဒီမှာပဲအိတ်တာပေါ့နော်တချို့တွေကလည်းနားလာမယ်အခုမှပေါ့လိုက်မြင်နေနော်အလူငယ်လေးအသက်15နှစ်ပဲရှိတဲ့လူငယ်လေးအနာကက်ပျောက်နေရပြီငါတို့တိုင်းပြည်ဒီလိုစစ်ဖြစ်နေတာကိုမသိတလူလူသိတလူလူအချောင်တွေအချောင်စားတွေဈေးရောက်မပြတ်ဖင်လုံးမပြတ်ဟာတွေကြက်ကြက်သိတာခမားတို့အိမ်ရှိကိုစစ်ပွဲရောက်လာလေလာရှိုးမြို့တွင်ရှိုက်ကူးရတဲ့ဗီဒီယိုကလစ်တို့ရှိရရှုံမျိုးအခြေအနေလေးပါဈေးတွေလည်းစောကြီးပိတ်ကုန်ပြီဟေးဒါနော်ဒါရှုံမျိုးရဲ့နောက်ဆုံးအခြေအနေဖြစ်ပါဟေးလာရှုံမျိုးနေ့လေဘိုင်းမှာကကြက်တယ်ဆိုတော့ရှင်းရှင်းလေးပဲဟုတ်ပါမဆိုင်ရကုန်ပိတ်ကုန်ပြီဟုတ်ပါကြည့်ပါကြည့်အမမမကဲကဲလူတော်မရှိတော့ဘူးချက်လေးဟောက်လိုက်တာနော်အဲချက်ဟောက်လေးတွေဖြစ်ကုန်တာလို့ချက်ကုန်ဆိုတော့တတိရှိရလာရှုံမျိုးရမခါရဲကောင်းနေအစိုးရမရှိရလားတော့ကဲလာရှုံမျိုးချင်းနေပါနော်လမ်းပေါ်မှာနော်အေးဆိုင်နေဆိုင်ဆိုင်နေဆိုင်နေအကုန်ပိတ်ကုန်ပါနော်တိတ်စိတ်တိတ်စိတ်ခါတိုင်းဆိုဒီနားမှာနော်ဆိုင်ငယ်တွေကားတွေပြည့်ကျဲနေရတယ်သူကယူရင်းချင်းတွေကိုကျွန်တော်ရောက်ပြင်ဆက်ထားတာအကြောင်းရှိလို့အားလုံးကြည့်ရှုနိုင်အောင်ခါတိုင်းဒီနားမှာဖြည်းဖြည်းလေးသွားနေရတဲ့နေရာကအခုကမလေးရှင်းနေရပဲလည်းနဲ့ကြီးတန်နေကြားလိုက်တော့နော်လာရှုံမျိုးလာရှုံမျိုးအဲနာနေရှိရသူတော့ရှင်းတယ်ကွာရက်ကွက်လေးဒီနော်အချုံမျိုးအခြေအနေဖြစ်ပါတယ်အဲ့လိုပိတ်ထားကုန်နော်အစက်နဲ့မပြောဘူးလေဖန်တန်းမရှိဘူးမဗီဒီယိုကလစ်နဲ့ပြဒီကောင်အရင်လိမ့်လို့မရဘူးမကြည့်ရှင်းလား
မိုက်တယ်ငါတို့အနောက်ကလူတွေလည်းဘာဆိုလို့ဆိုမှန်းလည်းမသိဘူးရှင်းနေရတယ်ဟေးဒါလူတွေလမ်းနေပါအရန်တားတွေရှိတာပါရှိရပါတယ်ဒါပေမဲ့ခွေးပြပြရမှာကာထားတယ်ပိတ်ထားတယ်ပိတ်ထားတယ်အေးပေါ်ကြောက်တာချီးပါထွက်နေကြတော့လူလာရှုသူလာရှုသားတွေအတော့လာလေစွန့်ချင်တတိထားမယ်ဟမ်ဘယ်လိုဖြစ်မလားတော့မသိဘူးနော်ကျန်နေရတော့ဒီလေးရှိနေပါတယ်လို့ကဲဒါလို့လာရှိုးမျိုးရဲ့ဒီနေ့ညက်နေအဲနေ့လေခင်နောက်ဆုံးအခြေအနေတွေဖြစ်ပါမဖြစ်မနေသွားတဲ့လူတွေသွားနေရပြီးတော့လာရှိုးပြင်ဦးလေမိုးကုတ်တွေမှာဆိုရင်ကြုတ်တလုံးတစ်ထောင်လောက်ဖြစ်သွားပါကဲနော်ဈေးတော့ချက်ချက်တက်လာနော်စံစည်းစီစည်း73စီစီအဆဆရာရာမြင့်တက်တဲ့အပြင်ကိုပြည်သူလူထုဟာစစ်ပွဲကာလမှာနေထိုင်နေရတဲ့အတွက်သတိကြီးစွာထားပေးပါမိမိအသက်ကိုမိမိဆောက်ရှောက်ပါတော်လိုင်းတက်တွေကူညီဟိုဘက်ဘောမတတိုက်ကတော့လောင်နေလေအဲ့တော့မကြခင်မှာအနူကြီးနိုင်ငံသားရေးဝန်ကြီးဒေါ်စင်မောင်အောင်ရဲ့မှတ်ချက်စကားလေးတစ်ခုနဲ့စရင်မြို့တော်လိုင်းဘယ်ရောက်နေပြီလဲဆိုတော့မေမြို့ရောက်နေပါပြီဆိုတဲ့စကားလေးအတိုင်းတချို့ပြည်သူလူထုဆန္ဒအရပြင်ဦးလွင်ကိုဝင်ရောက်သိမ့်ပိုက်ခိုင်းဇော်ဖုံးအင်းကိုမြို့လေကနိုင်စင်မှာကားစင်တင်မှာဆိုတဲ့တကားလေးကိုတတိယရင်ဇော်ဖုံးအင်းဘာတွေပြောလဲကြည့်လိုက်အောင်29ရက်6လ2024စနေနေ့အခုကျွန်တော် up to date ပေါ့နော်အခုဒီရုပ်တံပြောနေစင်မှာပဲလာရှိုးမှာစတင်ပြခတ်မှုတွေဖြစ်ပွားနေပါပြီခင်ဗျာတမတော်ဘက်ကတော့စင်ကောင်းတော်ဘက်ကနေပြီးတော့မှအခုကျွန်တော်ပြောနေတဲ့အချိန်မှာလက်လက်ကြီးပြက်နဲ့ပြက်ကတာ9လုံး10လုံးလောက်ရှိပါပြီ။အဲအဲ့ဒီစင်ကောင်းတော်ကနေစင်ကောင်းတော်ဘက်ကနေပြက်တဲ့လက်လက်ကြီးကလာရှိုးတမျိုးလုံးဝအိမ်တွေကိုတုံအောင်တုံသွားတယ်လို့ဆိုတော့လာရှိုးမျိုးဘဝပြည်သူလူထုတွေသတင်းပေးခြင်းကိုအခုရရှိလို့ပြောပြတာဖြစ်ပါတယ်။အဲ့တော့တမတော်ကနော်ဘလို့လက်လက်တွေနဲ့ပြက်နေတယ်တော့မသိဘူး။မချခင်မှာရမခါတွေကအလံမှုထောင်ပြီးထွက်လာမဲ့ကောင်တွေကိုမြင်အောင်မိရင်ပြောခဲ့ပါတယ်မင်းညာတွေကလာချိုးကြီးထလာပါကြီးကြီးသားပါလာချိုးပြေးတော့နော်ပြင်ဦးလွင်မရရမန္တလေးပေါ့နော်တက်ဆက်တဲ့ဖြစ်ဖို့အခြေအနေတော်တော်ကိုများပါတယ်နော်ဘာမှဖြစ်ပါဦးကျွန်တော်တို့ပြင်ဦးလွင်မှာရှိပါတယ်ပြင်ဦးလွင်မြို့နဲ့ကျွန်တော်တို့တိုက်ပွဲဝင်ပါမယ်တကယ်ဖြစ်လာရင်လေနော်ကြားတယ်နော်ကဲကြည့်ကြပါဘာမသိထွက်မပြေးနဲ့နော်အေးတခါလေးပြောတာလေဇော်ဖုံးအေးမင်းထွက်မပြေးနဲ့နော်ပြင်ဦးလွင်မြို့နဲ့အတူတိုက်ပွဲဝင်မဲ့ကောင်ပေချင်းစိုးသိမ့်မဲ့လာကြဆော်မပြေးနဲ့နော်ကိုပဇက်ကထွက်တဲ့စကားကိုမတာအဲ့တော့အဲနောင်ချိုမာကတော့အစ်စ်ဘူးတွေပြစ်ဘူးတွေရှိတယ်6 6အခုချိန်ထိရန်သူနဲ့ရန်သူဘက်ကလည်းအကြဆုံးများနေတယ်လို့ပြောတယ်နော်လင်းဝင်းဝင်းမြေပြင်ကတော့တမတော်ကတော့တောက်လျှောက်စစ်သူကြီးတွေစစ်သူရဲကောင်းလေးပေါ့နော်တောက်လျှောက်တိုက်ခိုက်ချိန်မုံလေးရှိတယ်တပုံလေးကိုအဲ့တော့ဘလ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 စစ်သူကြီးတွေစစ်သူရဲကောင်းရုပ်တွေကြီးတော့နှပြားမတန်ဘူးအာလွမ်းမသက်တိရှိလားဆိုတော့အချောက်တက်တနက်ကင်နာလို့သာနည်းနည်းလူဘာဝရဲနေတာတနက်များမရှိစီပလင်းမှာခါချိန်ပေးမဲ့ကောင်းလေးနော်နေပါလေစစ်သူကြီးတွေစစ်သူရဲကောင်းလေးလာမကွာကြည်မ်းကွာစပါစစ်သူကြီးတွေစစ်သူတွေကောင်းနေလားပြောချင်တာကြောင်မဲမှာရှိတဲ့ပြည်သူလူထုနောင်ချိုမှာရှိတဲ့ပြည်သူလူထုခင်ဗျားတို့တစ်ချိန်လုံးကစစ်တပ်ကိုရန်မုံနဲ့စစ်အာဏာရှင်ကြာဆုံးပါစေဆိုတဲ့လူတွေကြောင်မဲတို့ဒီဘောမှာလည်းမဟုတ်တိုင်းဒီလိုမင်းတို့ဖက်စစ်တပ်ဖက်ခွက်စားတပ်ကိုမုံတာနော်တခါလေးဖြစ်ပြောတာနားလဲအောင်ငါဗီဒီယိုလာနော်ပြီးခင်ဗျားတို့တစ်ဖက်ကိုအားပေးခဲ့တဲ့နော်ကိုပြီးရင်ပြီးအားပေးခဲ့တဲ့လူတွေPDF တွေလာရင်ခမင်းတွေးထားပါမယ်ဆိုတော့လူတွေခင်ဗျားတို့အခုပြင်ဦးနေဆိုတော့မြို့ကိုအလံပြူထောင်ပြီးပြေးလာရတယ်မှတ်လားသဘောေသဘောေမင်းပြေးလာနော်မင်းလွန်ပြေးမင်းစကားမင်းတီးလာနော်မင်းကိုပြင်ဦးနေနိုင်စင်မှာမင်းကိုကားစင်တင်မယ်အဲ့ဒါခင်ဗျားတို့စည့်ရဲ့အနေထားအာယုံမယ်ခင်ဗျားတို့ရဲ့အုံနောက်ထဲမှာခြီးပဲရှိတယ်ခင်ဗျားဘယ်တော့မှမွေးရပါချက်မပြေဘူးမစင်စားတတ်ဘူးနော်အကြမ်းဖက်တောင်းကျန်သူတပုံလက်နက်ကန်ရပါလေအခုဖုံးဆိုင်တွေခင်ဗျားတို့ခွင့်ဖွင့်ကိုးခံရတယ်ဟလာခင်ဗျားတို့မပြေးနဲ့လေဘာလို့ဖုံးဆိုင်တွေဖွင့်ခိုးတာအဲ့မင်းတို့ဖက်စစ်တပ်ကောင်လေမင်းတို့အုံတော်ထဲမှာချီးတဲ့ချီးတော့ချီးမပြောဘူးကွာချီးပုတ်တွေပဲရှိတာ
လူမြင်လာတဲ့လူမြင်လာတဲ့မင်းတို့ကနန်းနေရသလားအဲ့မျက်ခွက်မြင်နန်းနေရမင်းတို့မင်းတို့ရဲ့မင်းတို့ကြတော့လေမင်းတို့ကြတော့တွာပါအရန်ညံကြီးရှင်နေအဲ့မျက်ခွက်မြင်နန်းနေအတန်ကြားရင်အော်ဂလီဆန်တယ်သလားမင်းတို့ဖက်စစ်တဲ့အတိုင်းဝိုင်းတစ်ခုလုံးရှင်းရဒတိုင်းပြည်လုံးကသေးနဲ့ပန်းနဲ့ဖနနဲ့တနေနဲ့မင်းတို့ဖက်စစ်တက်ကမင်းအောင်လိုင်းရဲ့စာပြီးမင်းတို့အပါဝင်မျက်နာမြင်ပုတ်စော်နေတယ်အတန်ကြားရင်အော်ဂလီဆန်ရှင်းလားပြင်းဦးလေတော့ကိုပြေးလာတယ်အလံကြီးတောင်းနေအောင်မှသွားနေတာပြင်းဦးလေကမင်းမေလင်ပိုင်နဲ့မြို့မို့လားကဲဘာမှမပြေးတဲ့အလံကြီးတောင်းတဲ့လူတွေတော့ဂျင်းတဲ့ကြီးဖမ်းလို့တော်ပြီးပြီအမှန်ဟုတ်ဆရာကြီးဂျာနဲ့ခမရတို့ရဲ့မွေးရပါကြက်မပြေးတာဆောင်းရင်မကြည့်ဘူးတိုင်းပြီးပြက်တယ်နော်တင်များရောက်လို့လိုက်ရောက်အမောင်းတော်မင်းမြောင်းမင်းမသိမနဲ့ရှောက်လိုက်ပြီးတော့အားပေးတာခင်ဗျားတို့ကနော်အခုခင်ဗျားတို့ပထွေးကြီးခင်ဗျားတို့အားပေးတဲ့လူတွေလာတော့ဗာပြက်တယ်မျိုးပြက်တယ်လေတက်မတော်ကနောင်ချုံမျိုးမှာခင်ဗျားဘယ်လောက်ရှိပါလဲတိတိလေးတိတိငါအဲ့မှာဒုံးတက်ငိုတယ်ပါကြီးနဲ့တက်မတော်ကနောင်ချုံမျိုးမှာဘယ်လောက်ရှိပါလဲငိုတယ်ပါကြီးစောပေါ်ကြီးလောပြင်းတော့မင်းငါကြည့်ကြည့်ပြီးကြည့်ရှင်လို့အမှအခုလား90တော့အလွန်ဆုံးရှိမှလူရောက်တထောင်လေခင်ဗျားတို့မျိုးတစ်ခုလုံးပြက်သွားတာတမရောဖြတ်တာမဟုတ်ဘူးအကြမ်းဖက်တောင်းကျန်သူလက်လက်ကန်တဘောကနာတို့မျိုးတွေရောဝင်လာပြီးတော့မှဖြတ်စည်းပြစ်တာသိလားဟုတ်လားခေါင်းထဲမှာခြီးရမရှိနဲ့မှတ်တာမင်းကခြီးပုတ်နေညနာမြင်ပုတ်စော်နန်းတာအခုတော့တော်တော်နန်းနေပြီကျေးဇူးပြုပြီးဗီဒီယိုကြည့်တဲ့လူတွေနှာခေါင်းပိတ်ပြီးကြည့်ပေးဖို့မေတ္တာရက်ခံပါတယ်ဟုတ်တယ်နော်အားလုံးပေါ့နော်နှာခေါင်းပိတ်ပြီးတော့ကြည့်ပေးကြပါနော်โอเคဒီဇော်ဘုန်းကတော့အခုလောလောဆယ်တော့တော်တော်လေးလက်နေရပြီနော်ပြူးလင်းကိုရောက်လာပြီဆိုတော့အခုတော့လေချေသေးတာပေါ့နော်ပြူးလင်းထဲဒီရောက်လာတဲ့ချိန်ကျရင်တော့ဘယ်သူရင်ပြေးမလဲဆိုတော့ကြည့်ကြတာပေါ့နော်ကျုပ်တကားကတော့ခေါင်းခေါင်းလာတော့နော်ပြူးလင်းအတိတ်တည်းရှိပါပေါ့နော်ပြူးလင်းလည်းကျွန်တော်လည်းတက်နိုင်တော့မြေပြင်ရောနော်လေဒီ line ပေါ်ရောပဲကျွန်တော်ပြောပြနေပါတယ်တကယ်တော့မသိရင်ပြူးလင်းကသူပဲသူ့အဘပိုင်တဲ့မြေလိုလိုမြို့လိုလိုနော်ရှောက်ပြောတယ်နော်အဲကိုကြီးပြေးနေပါတယ်နော်အားလုံး fighting လောက်ကိုင်းကြီးပေါ်မယ်လာကြည့်ပြစ်စမ်းချလောက်ကိုင်းကြီးတဲ့စောဘွေးစောဘွေးမင်းဘွားလေမနှက်ပြန်အောင်တမင်းစားပါမလားမသိဘူးသိလားကျေးဇူးတင်ပါတယ်ဗါလဲပြူးလင်းမှာကျွန်တော်တို့အတူတိုက်ပဲမှတ်ထားတော့စောဘွေးမင်းမှတ်ထားတော့ကျွန်တော်တို့စောဘွေးကိုဘာတွေလုပ်ရှင်ပါသလဲအခုဆိုရင်ညီနောင်သုံးဘော်ကတော့လာရှို့ကိုတက်လာပါပြီဆိုဗီဒီယိုကလစ်တွေ့တယ်နော်မိုးကိုရဲ့အခြေအနေတွေ့တယ်နော်လာချိုးရဲ့ခြေတွေတွေ့ရနော်ပြည်ဦးလွင်ကတော့မရရာနဲ့ကတ်နေတယ်တီဘောနဲ့ကတ်နေတယ်ပြည်ဦးလွင်များတိုက်ခိုက်တိမ့်ပိုက်ပြီးသွားရယ်ဇော်ဖုံးင်းနဲ့တကွာပေါ့ဘိုလ်ကမလင်တော်ခြင်းနဲ့အလွာတစ်ခုရယ်ပြည်ဦးလွင်မှာနွေရာသီဆန်အိမ်တွေဘိုတဲတွေစောက်ထားတဲ့ရက်ဆိုတွေစောက်ထားတဲ့စစ်တပ်ဟိုဂျုတ်ခရိုနီဒီကောင်တွေရဲ့ပိုင်ဆိုင်မှုတွေကိုပါလုံးရှင်ပါတယ်လဲလို့ကောမတ်မှာရေးထားပဲကောမတ်မှာရေးထားပေးခဲ့ဒီနေ့တော့ဒီလောက်ပါပဲနည်းနည်းပပပြစ်တာဝိုင်းပို့လိုက်ကြပါလွတ်အောင်ရေးလို့ဆိုဖုံးဟဲ့ကဲဒါတော့ဆရာလေးမကျော်ရဲ့ဒီ review လေးဖြစ်ပါရနော်ဒီဆိုဖုံးဟဲ့ပြောထားတဲ့ဟာလေးကိုတော်တော်လေးကအဆင်မပြေဘူးပေါ့နော်သူပြောတဲ့ပုံစံနဲ့အခုအဲ့နောင်ချိုဘက်မှာရှိတဲ့လူကအလံဖြူထောင်းပြီးတော့ဒီစစ်စစ်ဆောင်တာပေါ့နော်အဲ့ဒါကို तू ਆ ပဲဒီဒီလူတွေအပြစ်တင်တယ်လို့ပြောနေတာလားဆင်မပြေဘူးပေါ့နော်ပြစ်မသိပြင်းဦးလင်က तू အပတိဆောက်ထားတဲ့မြို့ကြံတာပေါ့နော်ဟုတ်ကဲ့ဒါလေးကတော့ဆရာလေးမြေကျော်ရဲ့ဒီ reaction လေးပဲဖြစ်ပါတယ်နော်ကျွန်တော်ကတော့ level reaction ပေါ့နော်အဲ့တော့ရမ်းမဲအားစံကောင်းတဲ့သတင်းတွေဖြစ်ပါတယ်နော်အခုဆိုရင်သူဘောမာတွေဖက်မှာအတန်တော်တိတ်နေတယ်ဖြစ်ပါတယ်နော်သူတို့ video file တွေဆိုတော့တိတ်မတွေ့ရတော့ပေါ့နော်ကျွန်တော်တော့ပါတစ်ခါလေးကျန် throw ချင်တာ throw လို့ရှာလို့မတွေ့ဘူးဖြစ်နေပေါ့နော်လာတော့သတင်းကောင်းဝင်ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီနေ့မှလည်းဘယ်လိုသတင်းကောင်းတွေထပ်ပြီးကြားမလဲဆိုတော့စောင့်မျှော်နေတဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะနောက်ထပ်ဗီဒီယိုတစ်ခုနဲ့ကျွန်တော်ပြန်တွေ့ကြမှာနော်